ဘယ်မှာအားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာတော့အကြောင်းမျိုးမျိုးကြောင့်စပင်ပြန်မပေါက်နိုင်တဲ့သူတွေအတွက်ဝန်ဆောင်မှုပေးနေတယ်မြန်မာနိုင်ငံရဲ့ပထမဦးဆုံးစပင်အစားထိုးဝန်ဆောင်မှုပေးနေတဲ့ဒေါက်တာထွန်းလောင်းမော်နဲ့တွေ့ဆုံပြီးသွားတော့မှာဖြစ်ပါတယ်ဒီတော့ကျွန်တော်နဲ့အတူတူလိုက်ပါချစ်ချူပေးပါဦးခင်ဗျာကျွန်တော်ကိုနိုင်ကလည်းနှစ်ဖူးပြောင်တာဗောလေနှစ်ဖူးပြောင်တာဆိုတဲ့အခါကျတော့ဆရာဝန်ပြုပြီးနောက်ပိုင်းမှာအချင်းချင်းဆူဆူဝါဝါတော်တော်ကိုပြောင်းလာခဲ့တာပေါ့နော်စိုက်မယ်ဆိုပြီးတော့ကျွန်တော်ဗန်ကောက်ကဆရာဝန်နေနေသွားပြီးတိုင်မင်းနဲ့တိုင်မင်းနဲ့ခါမှကျတော့လေကိုလူချင်းနဲ့ result ကိုမရနိုင်ဘူးမဆိုင်ဖြစ်တော့ပဲနဲ့ဒီအစားထိုးစပင်အသုံးပြုဖို့ရာဒီစနစ်တွေကိုကျွန်တော်ကိုရှင်းပြတဲ့အခါမှာကျွန်တော်သဘောကျသွားကိုလူချင်းနဲ့အရာတစ်ခုကနိုင်ပိုင်းလုံးမှာချက်ချင်းရသွားပေါ့နော်အဲ့ဒီအခါကျတော့ကျွန်တော်ရန်သဘောကျသွားတယ်တငယ်ချင်းတွေကလည်းဒီနှစ်ဖူးပြောင်းတဲ့ဆရာဝန်တွေကလည်းအများကြီးပဲသူတို့လည်းလှုပ်ချင်တယ်ပေါ့လှုပ်ချင်တယ်ဆိုတဲ့အခါကျတော့ကျွန်တော်ကဘန်ကောက်ကနေပြီးတော့သူတို့အတွက်စပင်းတွေမှာပေးပြီးကျွန်တော်ကတငယ်ချင်းတွေကိုဒီဝန်ဆောင်မှု free နဲ့သူတို့ကိုအကုန်လှုပ်ပေးတာပေါ့လှုပ်ပေးရင်လည်းဒီအားကျနောက်ဆုံးကြတဲ့အခါကျတော့ဒီစပင်းအစားထိုးဝန်ဆောင်မှုကိုစလှုပ်ဖြစ်သွားတာပေါ့ကျွန်တော်ရဲ့ဝန်ဆောင်မှုကကြတော့အဓိကဥပပြအနေကင်းချင်းတွေပဲအဓိကရည်ရွယ်တာပေါ့နော်။ဘာလို့ဆိုစပင်တက်တာကတ်တာကကြတော့ဒီလောက်ခတ်တဲ့ဟာမဟုတ်ဘူး။ကိုကိုနိုင်လဲတုံးတယ်ပေါ့နော်။ဒီစားထိုးစပင်ကဘာလို့ဆိုဥပပြအနေကြရောက်မှာကိုကိုနိုင်လဲကြောက်တယ်။နော်ကြောက်တဲ့အခါကျတော့ကိုကတုံးမဲ့ပစ္စည်းတွေကိုအတိအကျလိုက်လေးလာရတယ်။အဲ့တော့ तू ကဘာလို့တုံးတာလဲဆိုတော့စားထိုးစပင်မှာဆိုလို့ရှိရင် तू ကချက်နှောင်စာလိုမျိုးပါလွာတဲ့ဇာပေါ်မှာမှစပင်လေးတွေတစ်ချောင်းချင်းစီထိုးထားတာပေါ့နော်ဒီဟာကပါလွာပြီးတော့အပေါက်ပါတယ်အဲ့တော့ချွေးတွေလောင်ပိတ်နေတဲ့ဟာမျိုးမဟုတ်ဘူးဘေးမှာဆီလီကွန်အကွတ်ပါတာပေါ့နော်ဆီလီကွန်အကွတ်ပါတဲ့တော့ဆီလီကွန်ဆိုတာကကြတော့ခန္ဓာကိုယ်နဲ့ဓာတ်ပြုမှုမရှိသလောက်နည်းတယ်ကျွန်တော်တို့ကဒီစားထိုးစပင်မှာကြအရေပြားပေါ်လေးတင်ပြီးတက်ကလေးလိုဒါပဲတက်လေးလိုတင်ပြီးကတ်တာပေါ့နော်အဲ့ဒီအတွက်ဒါအန်ဒီကြီးကြီးမားမားမရှိနိုင်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အဲဒါအရေပြားအတွက်ဒါဆေးဖြစ်တဲ့အသုံးဆောင်လို့ပဲကျွန်တော်ကတော့ယူဆတယ်စပင်းတစ်ခုကကြတော့သူကအသုံးဆောင်ပစ္စည်းတစ်ခုအနေနဲ့ရှိတာပေါ့နော်အဲ့တော့ကိုယ့်ရဲ့ရော်သီမှုပေါ်မှာအများကြီးမူတည်တယ်သူမှ expire date လည်းမပါဘူးပေါ့နော်ကိုယ့်ရဲ့ရော်သီမှုပေါ်မှာမူတည်ပြီးတော့ကြတော့တနည်းနဲ့နည်းနည်းကြတော့ဒီစပင်းတစ်ခုကအသုံးပြုနိုင်တယ်ကိုသုံးမဲ့အသုံးဆောင်ပစ္စည်းတစ်ခုဟာကိုကိုတိုင်းလုတ်တတ်ရမယ်။နော်အဲ့ဒီအတွက်ကြောင့်မလို့ကိုကိုတိုင်းလုတ်တတ်အောင်လို့ကျွန်တော်တို့ကသင်ပေးတယ်။တိတ်ကတ်တာဆိုတာကိုကိုတိုင်းသင်ပြီးတော့နှစ်ဖူးပေါ်တင်တာဆိုတာကိုကိုတိုင်းသင်ခေါင်းဖီးတဲ့စနစ်ကဆိုတာကိုကိုတိုင်းလုတ်တတ်အောင်လို့ပေါ့နော်။လေ့ကျင့်သွား။အဲ့ဒီလိုမျိုးကျွန်တော်တို့ rehearsal နဲ့အယုတ်ကောင်းမှတခါတည်းလုတ်ပြသင်ပေးပြီးတော့မှအဲသူတို့ကိုယ်နိုင်လုတ်တတ်ပြီးဆိုတော့မှကျွန်တော်တို့ရဲ့ဝန်ဆောင်မှုကပြီးတာ။အဲဝန်ဆောင်မှုတစ်ချိန်ယူတာဝန်ဆောင်မှုကြီးတီးတန့်လေးယူတာဆွေးနွေးတာမပါဘူးအဲ့ဒါက3နာရီလောက်ကြာတယ်ဒီစားထိုးစပင်တူတိတ်ကတ်တော့မယ်ဆိုရင်အရေပြားကတ်တဲ့တိတ်ကို3နာပေါ့အဲ့ဒီတိတ်ကတ်မဲ့နေရာက6တွေ့နေရာမှာရေထိမထားအောင်စီမထိအောင်ပေါ့နော်ဒါမှလည်းဒီဆီလီကွန်ကိုဒီတိတ်ကတ်ဝင်ပြီးတော့ကတ်လို့ရမှာပေါ့နော်အဲ့တော့ကျတော့ဒီရေပြားကတ်တိတ်ပေါ့နော်ဒီကားကျတော့ဒီပြားကပ်ပွေရအတွက်တီးတန့်ထုတ်ထားတဲ့တိတ်ပေါ့အဲ့ဒါလေးကိုကျွန်တော်ကပ်ပြမယ်နော်ဒီဟာလေးပပလဲဟိုပဲတိတ်ကပ်နော်တိတ်ကပ်တော့မဆိုတိတ်တစ်ခုနဲ့တစ်ခုနဲ့ထပ်ပြီးတော့ကပ်အောင်နော်အဲ့ဒီဟာလေးကပြီးတော့ကျတော့ဒီပိုးသက်စေပါတဲ့စကပ်ပရိုတက်တာပေါ့နော်ချွေးပေါက်ကျင်းအောင်လည်းဒီဟာလေးခေါင်းမှာအရင်တုပ်လိုက်ဒါရအေးလေးနဲ့မှုတ်ထားလိုက်နော်လက်လေးနှစ်ဖက်နဲ့ဂိုင်ပြီးတော့ကိုချာမယ်နေရာနော်တိတ်ကတ်တဲ့နေရာလေးကိုတိတ်လေးတွေမြဲအောင်လို့စပင်းမှာပြန်ဖြိလိုက်နော်ပြီးမှကိုလူချင်းတဲ့အတိုင်းကိုလူချင်းတလူကေရကြိုက်တလူပြောင်းပြီးလို့ရတယ်နော်အဲဒါဆိုရင်ဒါကျွန်တော်ဖြိနေကြကေရဒီကေပဲနော်အဲဆိုရင်ဒါပြီးပြီဒီတိုက်တိုင်းဆွဲဆောင်လဲဒီစပင်းကမကွာနော်ပြီးတော့ကျတော့ရေကူးတာရေငုတ်တာဂျင်ဆော့တာအကုန်လုပ်လို့ရတယ်ဒီစပင်းနဲ့နော်အဲ့တော့ဒါဆိုရင်တက်တာပြီးပြီကျွန်တော်ပြန်မြတလောက်ကိုဥ20ကနေ30ကြာရှိရဲအဲ့တော့ကျွန်တော်တနည်းကျော်ဆိုတော့ကြာတော့200ကျော်လောက်တော့လောက်ပြီးသွားပြီသူလူချင်းတဲ့အရာတစ်ခုချက်ချင်းရသွားတဲ့အတွက်ကြောင့်မလို့သူတို့ပျော်ကုန်ကြတယ်အဲ့တော့ကျွန်တော်လည်းပျော်တာပေါ့နော်အဲ့တော့ကျွန်တော်ရဲ့ဝန်ဆောင်မှုက
ဒီသူကစတမာရဲ့ဟဲဆိုင်နဲ့ပတ်သက်ပြီးတော့ကြတော့ဒီ save ဖြစ်ရမယ် smart ဖြစ်ရမယ် smile ဖြစ်ရမယ် s3 လုံးရဟွေရအတွက်ကျွန်တော်လဲကြိုးစားတယ်သူတို့လဲအဲ့ဒါရသွားစေရမယ်ပေါ့နော်အဲ့တော့ကြောင့်ဗမာပြည်တပြည်လုံးကလူတွေအားလုံးဘယ်နေရာမှာပဲဖြစ်ဖြစ်လူချင်းနေဆိုလို့ရှိရင်ရတယ်အိမ်ရောက်ဝင်ဆောင်မှုအကုန်ယူလို့ရတယ်အဓိကကတော့ကျွန်တော်တို့မန်လေးနဲ့ရန်ကုန်မှာတော့အဓိက run နေပေါ့နော်ဟုတ်